ほんではタイムループもやるよ。出上がり。アイスアビバでなんだオーバー。やっ。お。アイスアビバでお。今はまあ終わるよな、まあ終わるば。那太欧美了。那是啊，主要是打的。完了吧，一个呢？哎呀，这边没有一个。别人，这太慢了。我，那，完了吧？完了吧？小广东亚的前两天跑来一遍。来了，军哥们！这边的吧，这边的吧。
အပိယရန်ရန်ပြီတော့နားနားရင်ဘောတော့ Everybody What Oh One go ကျက်ကြည့်ပြီလေကြည့်ပြီဒီစက်ကြီးကလက်ချက်ကြီးရလောကင်ကတော့နှစ်ယောက်တော့ထီးတယ်။ဒါတိုင်းဘယ်လိုလဲတော့မသိဘူး။ဒါကြီး၄ချက်ကြီးတော့မသိဘူး။အာရာပြီးပြီဘာမှမပြောတယ်ဘာကြည့်လို့ဒီနေ့လို့လေဟိုကတက်ချီတော့40ဒီပေးတာမဟုတ်လေအဆက်တည်းလားတင်ကြည့်တာဟုတ်ကဲ့တင်ကြည့်တာဒီနေ့ဒီဘုရားနေရှင်နေနဲ့ဟိုအရင်ဈေးတိုင်းနဲ့ရောတာပါနေရှင်ဟုတ်လို့ဟိုကဘုရားကျောင်းကနေဘုရားကတူပါဘာလို့ဘုရားကတူပါလဲဟုတ်အဲ့တော့ဒီလေဟုတ်အဲ့တော့ဒီလေသူကဒါကြောင့်ဒီလိုဒီတယောက်ကြောင့်ဖောင်းသွားတယ်လေမရှင်းနေမဟုတ်ဘူးလေကျေးသားဥစ္စာလေကျေးသားဥစ္စာလေဟုတ်လားမဟုတ်အဲ့လိုမျိုးလေမရဘူးကျေးသားဟုတ်တယ်လေအချက်ပဲဒီဘက်ရှိရတယ်လေရှင်းနေမှာဟုတ်ကျေးသားလေဒါကြောင့်ကျေးသားဖြစ်သွားရင်ကျေးသားမဟုတ်ဘူးနေရှင်လည်းမဟုတ်ဘူးမရတော့ဘူးနေရှင်လည်းတော့ရတယ်နေရှင်လည်းကျေးသားတော့ပေါ်ပြီးရလေပေးခြင်းကိုပေးပါလေဗျာဒါကျွန်တော်30တာပါပဲနော်များတော့များတော့ပေါ်ပါဗျာနော်ကျေးဇူးပြုနောက်ဆက်ကတက်ပြသွားတယ်ဟုတ်လေဒါဖောင်းသွားပြီလေကယ်ပြီးပြောသွားပြီအင်းရတော့ဘယ်ကြောင့်လဲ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 ကျေးဇူးတင်ပါတယ်ခင်ဗျာ။ဟုတ်ပါ။ Yeah, ready?
那这里有干别过，瘦的。秘密吗？秘密啊，太远了。六块。快了。快吧！你来不来边嘞？没有，没有，没有，看到过。六、四，对吧？哇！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 来来来来来，
ီတော့ခေါ်တယ်လေရကလည်းရကလည်းနောက်မနေလို့ရှိရင်ပြတ်သွားမယ်10 6 Oh
ချစ်တမ်းပါ Every ¿Qué pasa?
有错吗？喂，你讲呢？哎，今天我拿到位了，你俩拿到位了。那都是谁的嘛？7对吧 ？Get ready. 7 two. 7对吧？那 eight 轮几多一个呢？
ready. 12 8 11 11 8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  9 12 9 12 9 12 9 12 9 9 12 ပါ మోస တော့ကောင်းနေရယ်เนาะကောင်းတာလေးပဲစထင်းနိုင်တယ်အဲ့ရဝင်သွင်းရတော့ချင်းလေးမကရဲတော့တူတယ်။အဲ့ရဝင်သွင်းရတော့ချင်းလေးမကရဲ။အာ။ Ready. 2. 9. 29 ပါ。Oh my god. ဘောပေး။ဟဲ့။ဟဲ့။ What? 29 ပါ。ဘာမို့9ဖြစ်သွားရောနော်။မနိုင်ဟောပါနှုံနေလို့ဟိုသာလက်ရင်းနေလို့ဟောနည်းတော့ဆေးကပြမှာပဲเนาะကျွန်တော်တို့အသားမဲဆိုတော့ဘာမှဖြစ်ဘူးပြဘာရမှာမဖြစ်ဘူး Ready 9 10ဟမ်တော့ဘာလဲရောင်းသားမလားဟောတာဟုတ်ပြီသွားရဟောရောင်းသားစစ်ပါအေးကောင်းတယ်ရန်ကုန်သားစလုံးမဲတာရန်ကုန်ကနေကြည့်နေပါတယ်ကြည့်နေပါတယ်တတိတဲဟုတ်ပါတော့ဟုတ်ပါတယ်ဟုတ်တယ်ဟုတ်တယ်ပါဟုတ်တယ်ပါတဲပါတဲပါဟုတ်ပါတယ်ဟုတ်ပါတယ်ဘောနောဘောနောကြောင့်လည်းကိုပြီးတယ်ဟုတ်ဟုတ်ဟိုကတစ်ချက်ထောက်ကိုလည်းပြီးပဲဟုတ်ရန်ရန်ရန်ကြာရီဟုတ်တယ်မဟုတ်တယ်မတတိယဟုတ်တယ်ပါကဟုတ်တယ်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 那好點嗎哇那怎麼了呢給我你這個呀這個我呢ကျဲလာကြည့်လာကြည့်လာ
ကြည့်ပါပြီထီးတယ်ထီးတယ်ထီးတယ်သမန္တလေးသမန္တလေးထီးတယ်ဒီမှာလေးထီးတယ်လေဒီမှာလေးထီးတယ်ထီးတယ်ကလေးလေးကလေးလေးอ่ะထီးတယ်လို့တို့อ่ะထီးလို့ထီးတယ်ပြောထီးတယ်ပဲဒီမှာထီးတာတော့ဒီပြားတော့လေထီးလို့မရဘူးအဲ့ဒါဒီကြီးလို့မရှိဘူးအဲ့ဒါထီးဘူးတို့ဘာထီးလို့လေတီးရကြတာမင်္ဂလာနဲ့တီးတယ်လို့မင်္ဂလာပြောတယ်မင်္ဂလာတီးရတယ်ဒီမှာညပြောနေလို့ပြောမယ်ဒီမှာဆိုကော်မတီကသုံးချက်ကျုံသုံးချက်လေးလေးပါကလန်ကလန်လေးကလန်လေးဘစ်ပေါ်လာမသိဘူးလာလူကြီး40 တန်းပါတန်းပါจับเปียนไหนโลล่ะจับเปียนจับป่วยมามาดพูดดีกว่าเนี่ยนอกเว้ยเนาะไลฟ์ไม่ชาแล้วสลัดล้วนไปแล้วกันเนาะแล้วเขาก็ไม่เอาเนี่ย40จับ40ป่ะมาพอยต์ตันมาหอมแม่อยู่มั้ยพ้องแม่อยู่มั้ยตันป่วยมาไม่ตันป่วยมาคู่บาทีละคู่เนี่ยควายของเดียวดิอาถุออกมาเลยเจริญ10 40 10ป่วยมาครับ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 ဘာမှခွဲမတင်ဘူးသူကပြောနေတယ်။အောင်ဆောင်ချင်။အောင်ဆောင်ချင်။ဂျမ်ပိုဒီပါ။အဲကျုံလို့ကျုံနေရမလို့ခွဲပြီးနေရတယ်ဘယ်လိုကြည့်ပေါ်။ Ready? ခွဲတင်တာမလို့ကျုံကခွဲတင်။ 10 40 ဒီရတော့ကျတော့ဟုတ်ကွာစာရီဖမ်းလိုက်ရ yang gai ma kwa yang gai au kula pha na kwa ba ma soe mra bu kwa ba ngai ma na taung sa lo ngor na lai ma terani odi gai boy tet အာနောဘေဘီကောင်းလို့ရတဲ့ချဲလက်ပွဲပါငါတော့တဲပွဲပါ10 40လူကြီးလူကြီးဟိုတဲပါ40 game 1 10โอเคครับโอเคเดี๋ยวเกล้าอาลองเนี่ยบ้าๆๆตะยอๆบ้าๆเนี่ยจะไปได้เลยแน่นอนนะครับยกกระเจนนี่เลยอภินะหาดองล่ะအာရုံကြီးရောမာရခါကိုပြောတာလားပရိုဂရမ်တစ်ခါအောင်ရလေးတစ်ခါပေါင်းရတယ်ပေါင်းသွားရပြန်တော့ဒီတလုံးကတော့နော်အားလုံးလည်းခေါ်ပါပါအာရုံကြီးရတယ်ဘူးပါဦးတိုင်းပေါင်းတာတိုင်းဘူးပါဦးညာလေးဘူးပါဦးပိုက်ပြီးတာဘုရားကုကလာကုကလာတာတိတာဘောင်းနေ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 
်ပေါင်းနေပေါင်းနေကြည့်တော့ကြာကြည့်တော့ရောက်လာခါနဲ့ဘုရားညမနဲ့ပေါင်းပါလေပလာတာပါလို့ပိုက်ပြီးနေလိုက်ပြန်ရပါလေเนาะဖြစ်ကြောင်းပါတော့10 point ပါဗျာเนาะလာဒါဖောင်းသွားရဗျာ10 14 10 point เนาะအာရေအာမေဟောကျက်ဟဲ့ဝိုင်းကျက်ပOnly game one. Ten. Come on, ပလာတာပဲမောင်းပါလေပလာတာလည်းရောင်းပါလေပလာတာလည်းဖောင်းတာပါဘာပွဲပါပလာတာပြန်တော့ပလာတာပြန်တွန်းနေပါတော့ပလာတာပဲမောင်းပါလေအော်နေတော့ပလာမတက်ခင်တိုင်ဝတိုင်ဝလုံနေရတယ်ကြာပါပါဘူးလူပဲလေးချိုးနေတယ်ကောင်းပါသေးတယ်။ဒါပင်လိုက်ရတော့။ဒီကခုံလေးရင်ရပြသူတို့ဘလို့ရမလို့။တက်တဲ့ရင်မမြင်ရဘူး။ပြင်ပြီးတော့ငါတို့ကြည့်ကြအောင်လား။ကောင်းပါသေးတယ်။ဟုတ်ပါဘူး။ဟိုရေးပေါင်းတယ်။ဒါလေးအဲ့မှာထူးလား။ဒီမှာပြန်ကြည့်ရအောင်။ဒီမှာကြည့်ရအောင်။ဒီမှာပဲ။ဒီမှာပဲ။ဒီနေ။အဲ့မှာလေးဖောင်းပါရင်မတွေ့ရဘူး။ပိုက်ပိုက်အောင်လုပ်ပါရစေ။ပိုက်ကြည့်ကိုမပိုက်အောင်နေရတယ်။ပါပါတယ်နောက်လူရောပြန်ပါပါတယ်အူကျော်ကြီးနဲ့မိတာကျောင်းနဲ့မိတာကျောင်းနဲ့မိတာကြည့်တယ်ဟေးနဲဝိုင်းအောင်ပြောက်တယ်အော်ညာနဲဝိုင်းအောင်ဟာကျမဘောမလာတာကြိုးရက်ကပါဟိုးနေပေါင်းနေပေါင်းထိတယ်ဘောတော့10 point ပါဗျာThank you.
ကျော်ပါလေဗျာဟုတ်ပါလေဗျာเนาะကျော်ပါလေဗျာတကယ်ကျော်တာပါဟုတ်တယ်ကျော်ပါလေဗျာကျော်ပါလေဗျာလှပ်ပါ
ကျော်တယ်ကျော်တယ်ခြေလောက်တစ်ချောင်းလုံးကျော်တာပါဗျကျော်ပါတယ်ဗျတစ်လုံးတစ်ချောင်းလုံးကျော်တယ်လှန်ခဲ့တယ်ခုနကလည်းလှန်ခဲ့တယ်ကျော်တယ်ကျော်တယ်ကျော်တယ်ကျွန်တော်ကြည့်ပါကျော်ပါတယ်ကျော်တယ်ပါဦးအောင်ပါလေဒီတော့ကျော်ပါဟာဟာတော့ဒီကျော်ဘူးဆိုရတို့ရှိတဲ့ပုံစံလေးခေါင်းလေးနဲ့ပဲပြောရတယ်ဟိုပြောရတယ်ရှိတယ်များလို့ပါဘူးပါတယ်ဟောကျော်တယ်လာလာလုံးဝပဲမေးပါဘူးဘူးဆိုရခြေလောက်ပေါ်ဟောဟိုကြောင်းကဒူးလက်ပါမကောဒူးလက်ပါဒူးလက်ဟဲ့လာဒူးကြောင်းကနိုင်ပါပါလေအိုးအိုးဒီကောင်ကအဲမြန်မာကြီးနော်လာမကျလာပါလားဟုတ်ပါဘူးဟုတ်ပါဘူးဟမ်ပြီးဟိုထောက်မှမတ်ဘောနဲ့ကတော့မနေတော့ချဲလာပါလားလာဒူးဒီတည်းကတော့နော်ဒီပါနော်ဒီတိုင်းပါဟာဒူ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 းပါမလာ1 2ဖြစ်သွားပြန်နော်ဘုလာတာတော့ပုတ်ပုံပြီးလေ ready 1 2 3 1 2ဟန်ဆောင်နေနော်နာနာရပြောလေမလာလို့အဲ့လိုခွဲနေမလာလို့အဲ့လိုမဟုတ်ဟေးဟေးဘူးပါမာဟိုရေ okay အမေလာကျင်းပါလေမလာမလာအမေရခနေမလာဘူးဘူးပါမာဗျ1 2 5 6 7 8 9 10 11 12 13 14 15 16 17 18 19 20 21 22 23 24 25 26 27 28 29 30 31 32 33 34 35 36 37 38 39 40 41 42 43 44 45 46 47 48 49 50 51 52 53 54 55 56 57 58 59 60 61 62 63 64 65 66 67 68 69 70 71 72 73 74 75 76 77 78 79 80 81 82 83 84 85 86 87 88 89 90 91 92 93 94 95 96 97 98 99 100 တော့ချတော့ချလိုက်တော့
လေးတွေကိုတင်ရမှာကိုကျွန်တော်3 2 ဘာ3 2 ပါ3 2 ပါခေါလာလို့ခေါလာလို့ဟုတ်တယ်ခေါလာလို့มา2 3มาแล้วขานายหมอมาเนี่ยเกรดิโดยาเนี่ยเดี๋ยว2 3ว้าวไอ้ยาดูแกดูเฮ้ยไอ้เฮ้ยไอ้เฮ้ยใส่บีนี่นะเบลกันนะใส่กันใส่กันจะมาน้ำเลยน้ำเลยနိုင်ရရှိခဲ့မယ်ဆိုလို့ရှိရင်39ဒီသားမျိုးမှာစုလုပ်ဝင်3သိန်းချိဖြစ်သွားပါတယ်ခင်ဗျာ။ဒီနေ့ခေတ္တောင်းသားနဲ့ရှုံးနေခဲ့မယ်ဆိုရင်လည်း39ဝင်မိသားစုကနေပြီးတော့စုလုပ်ဝင်2သိန်းချက်ချိဖြစ်မှာဖြစ်ပါတယ်။ဘယ်လိုက်တယ်ဘယ်လိုက်တယ်4 2 4 2 ba 2 4 ba 2 4လမ်းညာဘာဘုံညာဘာအာဒီဘယ်လိုလဲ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 ဘာဖြစ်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 လဲဘာလာတာတော့နှစ်ဖက်နဲ့တုံ့စားပြမှာပဲတို့ကတော့မစစ်တူးဖြစ်သွားရနော်ဘာလာတာတော့နှစ်ဖက်နဲ့တုံ့စားပြမှာပဲပြန်လို့ရေကိုဘယ်လိုလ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 ဲပြန်လို
မကား3စစ်ပါဗျ3 6 4 5 6 7 8 9 10 11 12 13 14 15 16 17 18 19 20 7 6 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 Yeah, that would be
9-7 嘛。ไม่好不了给你妈来来来来来要超过的过超的要那老母哪里来的那我留的那老母都到来我们这边来¡Gracias!
11 save ပါ ဘာ ያ လူသားလေးတွေကို7 ဘာမိတယ်လေ ဟုတ်ပါတယ် 7 11 မှာ7 11 ပါ 7 11ဘယ်လိုလဲတခါရပြီလို့အဲ့လေဟာအိုးဟောတောင်းပါလေဟာ8 level မှာမှန်မဲရပါတယ်တန်းချတာနော်ရောက်ကကင်မရာလိုက်ပြီညကျွန်တော်ကင်မရာငယ်လေးကျေးဇူးပြုပြီးမကင်မှန်းနဲ့နော်ဟုတ်ကဲ့အဲ့မြန်မာကကင်မရာတွေ4 level 6 level ဟောပါလေနောက်ထပ်ရိုက်လာခိုင်းတဲ့11မြန်မာလာထိုင်ပါတဲ့ဟောဆက်ပါစေအော် 11 8ပါ 11 8 မကောတွဲ8ပါ 11 12ไอ้ด้วยป่ะไอ้เจ้าเนี่ยไอ้ท้อไอ้ท้อที่ไหนมาชี้ด่านี่ไอ้ท้อไอ้ကောင်းပါဗျာကျွန်တော်မကောင်းဘူး